ဒီနေ့ကျွန်တော်တို့ရဲ့ဒေါ်ရှင်ဂျန်ရဲ့စာပေဂီတရုပ်ရှင်စသဖြင့်စတဲ့နေပယ်စုံကနိုင်ငံကျော်အနုပညာရှင်တွေစုပေါင်းပြီးမြန်မာနိုင်ငံအတွင်းမှာငင်းငယ်ရေးအမြန်ဆုံးရရှိဖို့အတွက်ကြိုးပမ်းခဲ့တာပါအဲ့ဒီပွဲမှာနိုင်ငံတော်သမ္မတဦးသိန်းစင်ရဲ့ငင်းငယ်ရေးနဲ့ပတ်သက်ပြီးပြောကြားချက်ဗီဒီယိုကိုပြသခဲ့ပါတယ် အော်တိုင်းမျိုးကလည်းဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုလို့ရှိရင်ငြိမ်းချမ်းရေးရာခုနကလိုမရှိမဖြစ်သွားလို့အားတယ်နော်ငြိမ်းချမ်းရေးမရှိမဖြစ်လို့အားတယ်ဒါမှမဟုတ်ခုနကလိုဒုတိုင်းသောအားလုံးနဲ့ငြိမ်းချမ်းရေးရရှိရတဲ့တို့အတွက်ဒါအရေးကြီးတဲ့ခုနကလိုလူအားချက်တစ်ခုပဲလို့ဖြစ်တယ်နောက်တစ်ခုကလည်းငြိမ်းချမ်းရေးမရှိဘဲနဲ့ဒီမိုကရေစီရဘလို့မှမရှင်းသားနိုင်ဘူးနော်ဒီမိုကရ
အဲ့တော့ဒုပိုင်ကလို့ဝန်ကလို့ကျန်တဲ့တိုင်းသားတွေလည်းဒီနိုင်ငံကိုပိုင်ရတယ်ဒီနိုင်ငံကိုဒုဆိုင်လို့ကျန်တဲ့တိုင်းသားတွေကလည်းအားလုံးကနာလို့ဆိုင်ရတယ်အဲ့တော့ကိုပိုင်တဲ့နိုင်ငံကိုဆိုင်တဲ့နိုင်ငံကိုဘာမှမပြီးတော့ကာကွယ်စောင့်ရှောက်ဖို့အတွက်ကလည်းတိုင်းသားအားလုံးမှာကနာလို့တောင်းရှိတယ်ဒါအပြင်ပြည်သူ့ဝင်ကြီးဦးအောင်မင်းကနိုင်ငံတော်သမ္မတအပါအဝင်တိုင်းသားလက်နက်
ga luwa de chet di shi ba le number 1 ga lo naing ngan lo tamara yi ko dai naing ngan lo khong song lu ni le tamara yi ko dai ga le ngin chan yi wo lu la ba me naw tai yan na le de kai ni ga le ngin chan yi wo lu la ya ba me ta phat ga tu na shin pyan mi lo yin sai ni ya de ta mro ko dai ga le ngin chan yi wo lu la ba me naw ta chat ga lo ညဉ့်ညဉ့်ပွဲတော်ရဲ့ပထမနေ့မှာမြေစာပင်ပြဆက်ညဉ့်ညဉ့်ရေးစက်ထုတ်ညဉ့်ညဉ့်ရေးနှစ်ပါးသွားခေပေါ်ညဉ့်ညဉ့်တန်ဆင်စတဲ့ညဉ့်ညဉ့်ရေးတေးသချင်းတွေကိုပါဝင်တိဆက်ခဲ့တယ်လို့ចောင်းသားတမကခေါင်းဆောင်တူဖြစ်သူကိုကျော်ကိုကိုရေးသားတဲ့ညဉ့်ညဉ့်ရေးကပြားကိုလည်းဖက်ကြားခဲ့ပါတယ်ရှင်အိမ်တဲဟိုသွေးဆက်တွေကြတယ်လို့ပြန်ကနေစေသွားတဲ့စစ်ပင်ကူအိမ
be pumped as if. Naro Jobu, a meal sane, a mess, Uri, pitting be as if. Naro Shimbatimo, Lanso Tavani, a piao Yaji, don't chop be as if. Naro Chi Nanu, Kitchen the Kissala, no jump and place it is. Naro and Nanu. สัจจาวลาตะไดอเปลี่ยนแปลงต้มปุไปไล่ได้สิในยิจาจมมาเกเรดินญาญีป่วยรอกานี่ชำมงงวยเต็มมองลีหลองดีบายาชิเกปีไอ้ยิชำมงงวยฤโกสิเป้ทุกข์เดฤโกตวายาตู่ดั้นหมู่ชิเดลุตียาบาเดสยามาโดเยยามานายงานโนจีหาปัญญาเยเลเอชัญญะลุลละละเตลุยาบีหอดเดอะกุสโลชิยิงญาญีเลละละมาท้อเนจาบีหอดเดยามาโดนายงานญีหาอะกุสโลชิอะปะตะ ဒီနောက်တဲ့သုတ်တီတောင်ပြုတ်ကိုပြည်တော်စုကတိုင်းရင်တော်အမျိုးဘာသာဒေါသနာကိုစီလုံးသိနေပွားလို့ပွားလို့တိုင်းရင်သားများရိုင်းပင်စကားနဲ့ရံွယ်များနဲ့ရိုင်းပါရက်ဆိုဒီညာကြီးပွဲတော်ကျင်းပခဲ့တာနဲ့ပတ်သက်ပြီးပြည်တော်စုဝင်ကြီးဦးအောင်မင်းကအရက်ဖေကိုအခုလိုမှတ်ချက်ပေးပါတယ်ကုစလို့ရှိရင်မငြိမ်းချမ်းတဲ့ဒေတာတွေပြင်ဖို့ရံဦးမြောက်လူတွေလည်းတိကုန်ကြတယ်နော်ဒါမှမဟုတ်ဒီပွ
တော့ဒီတောင်မှာလေးတောင်မြောက်ရတဲ့ပတ်စံလေးနဲ့ပြည်ပကနေမြေတွေမှာရှိတဲ့ဒုက္ခတွေတွေကိုတွားရောက်ပြတော့ခွင့်ကြီးကြမှာပေါ့နော်
ဒါကောင်းတဲ့ရည်ရည်ဖြစ်ပါတယ်အားလုံးပါဝင်ဆောင်ရဲမှာပဲအောင်မြင်မှာဖြစ်ပါတယ်ဒါမလို့ကောင်းတဲ့ရည်ရည်ဖြစ်တဲ့အောင်မြင်တဲ့ပွဲဖြစ်တယ်လို့လည်းပြောချင်ပါတယ်ညင်းညင်းပွဲတော်ဂီတဖြောပြီးပွဲတွေကိုမြမပြီးအနှံ့အပြားမှာလိုက်လံကျင်းပသွားဖို့လည်းရှိတယ်လို့သိရပါတယ်ခင်ဗျာ